ไม่ใช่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 ไ
ခဲ့ပြီဒီနှစ်တော့ဒုတိယအကြိမ်ပြန်ပြီးတော့ရောက်လာပြန်ပါပါရှင်လက်ကစွတ်သွားတော့မထူးတော့ဘူးကိုင်လို့ရအောင်စမိုင်းတော့စားဘူးတယ်စမိုင်းကြောက်ဒီပုံစံတော့မစားဘူးဘာနဲ့လှုပ်ထားရလဲမသိဘူးမင်းတို့စိုင်းနိုင်ရခေါ်ပြီးတော့ကိုကျွေးတာပတ်စံမေးတော့မယူအဲ့ဒါအတင်းပေးရတယ်အဲ့လိုမျိုးခိုင်းတော့သဘောထားတော့တော့စေတနာပေါ့နော်ဒေါ်လာနဲ့ပဲတုတ်တာကျွေးဦးဒေါ်လာနဲ့ကျွေးတုတ်ချင်သူများဒီလမ်းထဲကိုလာခဲ့ပါလာပါရှင်ဟိုင်းတို့ဖေရောက်နေလဲအားလုံးသိစင်နေပြီဟောဘာလုံးမှာလဲပေါ့ဒီနေ့အဲ့တော့ဒါလေးကိုအတူတူကြည့်လိုက်ရအောင်ခိုင်းသူအဲ့ဒါကြည့်နေရကဲတနေ့တစ်ခါဒီအချိန်ပြန်ရောက်လာပြီပေါ့နော်အဲ့တော့အဲဒါဒီလာဆိုလို့ရှိရင်အစ္စလာမ်ဘာသာဝင်တွေအတွက်အမွန်မြတ်ဆုံးအထွတ်မြတ်ထားရလာတလာအဲ့တော့တနစ်မှာဒီတစ်ကြိမ်ဝါဖြည့်စည်းတန်းပေါ့နော်ဒီနေရာကြီးကအရန်စီကားတယ်အဲ့တော့အဲဆိုအခုဒီနေရာကိုမနေ့ကတော့တစ်ကြိမ်ရောက်ခဲ့ပြီဒီနေ့တော့ဒုတိယကြိမ်ပြန်ပြီးတော့ရောက်လာပြန်ပါပြီရှင်အဲ့တော့လမ်းနဲ့နေရာလေးကိုထပ်ပြီးတော့ညွှန်ပေးပါမယ်ခိုင်ဆိုရောက်နေတဲ့အခုနေရာဘူဆွန်ဘက်လန်းနဲ့မဟာဗန္ဓုလာလန်းတောက်မှာရှိပါရဲ့ညနေပိုင်းဆိုတော့ပိုစီယာပေါ့နော်အဲ့တော့ဒီနှစ်ကောဘာတွေများထူးခြားသွားမလဲပြီးတော့ဘလို့အစားအစာတွေများဟိုစစုံလင်းလင်းထပ်တွေ့ရအောင်မလဲပေါ့ခိုင်ဆိုတို့တူတူသွားပြီးတော့အခုကြည့်လိုက်အောင်အရန်သွားကြည့်ကြည့်နေပြီသွားကြစို့ရောက်လာတာလေထူးခြားတာတစ်ခုထပ်ပြောအောင်မယ်မနေ့ကလည်းဒီအနက်ပဲဒီနေ့လည်းဒီအနက်ပဲတထဲလို့မထင်ပါနဲ့မနေ့ကအင်ကြီးကခတ်တို့ပါဒီနေ့ကခတ်ရှိပါအနက်ရောင်ကြိုက်လုံးလုံးဝစ်လာတာပါရှင်အဲ့တော့ဒီနေ့ကခိုင်ချိုစဉ်းစားထားတာပေါ့နော်မနေ့ကစားခဲ့တဲ့အစားအစာတွေမစားတော့ဘူးနည်းနည်းအစ်စ်ထက်ရှာမယ်ပရိသတ်တွေပါတူတူကူရှာပေးပါခိုင်ချိုဘာစားကြည့်ရင်ကောင်းမလဲဘာမြည်ကြည့်ရင်ကောင်းမလဲပေါ့ကဲလိုက်ခဲ့နော်အခုဘာတွေစားတွေ့ရမလဲဆိုစစချင်းမှာတော့ဒိန်ချင်းဒိန်ကျဲဖာလူရာတို့ပါတို့ရှိရဲဒီဘက်ဒီမှာလဲအများတော့အများကြီးပဲဘာစားမလဲတက်တန်မုန်းကင်လေးလည်းရှိရဲ့ဘောမှာတက်တန်မုန်းကင်ရုပ်ယူလိုက်အောင်ပဲနော်တက်ကင်နေရမယ်ဒီဘက်ဝဝင်ချင်းမှာရှိရဲ့ဝဝင်ချင်းမှာတက်တန်မုန်းကင်ရရဲ့တက်မုန်းကင်တော့မစားသေးတခြားအစားချင်ပဲလာတာတော့ဘာလို့မျိုးစုံပဲဒီမှာကိုယ်တိုင်လုံနေရပါမြင်ရမှာလာတာရည်လည်းရှိမယ်တော့အများကြီးပဲဒီမှာဆိုချင်ကြောက်ကြောတော့ဘာလို့အကုန်လုံးပဲအများကြီးရမယ်ဒီကိန်းတောင်အစားခဲ့တယ်အဲ့ကောင်ကယင်းနေ့တော့ထပ်မစားတော့ဘူးပရိသတ်တွေစားကြည့်ဒီမှာလာစားလို့ရတယ်ပလာတာနဲ့ခလဝါနဲ့လာစားလို့ရဝင်းကြီးမှပဲရှိရယ်နော်အခုနှစ်ရိုင်းခွင့်နဲ့မလာကိုရှိတယ်တဲ့နောက်လာပဲအချိန်ကြီးရှိမှလဲကို23-24 ဒီညမှာရှိမယ်အပလာတာနဲ့ဟလဝါနဲ့စားရတာမနေ့ကတော့စားခဲ့ပြီးသားဆိုခင်ဗျဒါတော့ထပ်မြည်ကြည့်တော့ပရိသတ်ကြီးလာမြည်ကြည့်ပါလို့ပန်းသိခောက်ဆွဲနေတယ်ဟာပန်းသိခောက်ဆွဲရလေရအဆုံဝဲပါစားမလို့မသိဘူးအော်ချက်ကောင်လုံးကိုကြော်ဟားရတယ်ဟာအကြီးပဲအဲ့ဒါတရားဆိုဘယ်လောက်လဲမသိဘူးတကောင်တောင်တော့ကျတော့ဟိုဘာချက်ကိုသုံးတာလဲကို CP လားဆိုမှချက်လားမဟုတ်ကျွန်တော်အိမ်ချက်ပဲအော်အိမ်ချက်ဟာမိုက်တယ်ဗောဗမာချက်ဗောအဲ့ဒါဆိုနော်ကျက်ကောင်လုံးကြော်ကြော်ထားတာဗောကျက်ဥနဲ့ပါကြော်ထားတာလားမသိဘူးအမိုက်တယ်ကွာတော့အာဟာရပြည့်ပြည့်ဝဝစားကျင်တဲ့သူတွေဆိုဒါဆိုအရင်မိုက်တယ်ကျက်ကောင်လုံးကြော်ဟိုမှာကျက်ဥနဲ့တိချာကြော်ထားတာဒါကြတော့စိတ်သားအမဲကျက်စိတ်ရမယ်ဒီဒီရတွေရအောင်ဒါကြတော့အမဲကင်အမဲကင်ကျက်ကင်ဟုတ်အဆုံးစိတ်ကစိတ်သားနဲ့ဟာစားကြည့်ပါစိတ်သားနဲ့ဘယ်လောက်လဲမသိဘူးအဲ့ဒါ2000ပါမှ2000နဲ့တပြောင်း2000ပေါ့နော်ဟိုဒါလေး2000နော်စိတ်သားကိုပြီးတော့ကျုပ်နဲ့ပေါ့ကျုပ်နဲ့ပဲပြီးတော့ဘာတွေထည့်သေးလဲကိုအမွှေးကြိုင်တွေဘာတွေဘာတွေထည့်သေးလဲမုံကျွတ်မုံလည်းထည့်တယ်ဝါးအောက်ကျွတ်ကျွတ်လေးဖြစ်နေမှာပေါ့မုံကျွတ်တော့လေးတက်ပြော့ပဲဒီမှာပဲမြည်ကြည့်လိုက်တော့မယ်လေမထူးတော့သူဒီတိုင်းပဲစားရတာနော်ဟုတ်တယ်အချင်းဒီပိုင်းနဲ့စားရတာလားအော်တမ်းမြာသေးလေးနဲ့อ๋อไอ้อีบีนี่ป่ะอ๋อดิโลตัดซ่าอ่ะแหละตําญาลีนี่แหละล่ะนี่
ွင်းညက်နေတခုရရဘာထည့်တာလဲမွင်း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 လေးမဆလာဩမဆလာတော့ဝေးတယ်ဒီတချို့ဆိုတော့ဘိုက်ပြေးတော့တယ်သလားမွင်းမွင်းလေးမဆလာနဲ့မွင်းမွင်းလေးရပြီးတော့စိတ်သားနဲ့ကြက်ဥနဲ့စိတ်နဲ့အရသာလေးရဤလည်းမအေဘူးတန်ညာသေးလေးညှက်ထားတာမိုက်တယ်နော်ဒါကတခုနှစ်ထောင်နဲ့ဥပုသ်စားပြည့်ရဲ့သူကဒီစွန်ပလွန်စွန်ပလွန်သီးကိုစားကြအများတယ်။ယူနဲ့လည်းစားတယ်ဒီတိုင်းနဲ့စားလားဒီတိုင်းနဲ့စားဒီမှာလေးအချောင်းလေးရရှိတယ်။ဩအချောင်းဒါယူဒါအချောင်းဒီဘက်ကဆိုင်ကအကြီးကြီးပဲ။လက်ကဆွတ်သွားတော့ပဲမထူးတော့ဘူးကိုင်လို့ရအောင်။ဒီမှာကြီးကြီးပါမလေးရှားမောင်မူကြီးရဲ့ဆိုင်ကအကြီးကြီးပဲ။ခိုင်ဆိုလားလဲပြီနော်။ဩမနေ့ကလည်းလားလဲဒီဆိုင်ပဲပေါ့။ဟဲ့ခိုင်ကျိုးမမီရဲ့တဲမမနေ့ကလည်းဒီကိုလာလဲဝါသေးလားခိုင်ကျိုးလာလဲဝါရဲ့ဒါဆိုဒီနှစ်ထပ်ပြီးတော့လာလဲတာပေါ့မှာဘာရင်ရလဲခိုင်ကျိုးပြောပြပေးပါအောင်ချက်သားဘာဘီကျူးရှိလားချက်သားဘာဘီကျူးအမဲသားဘာဘီကျူးစိတ်သားဘာဘီကျူးဩအဲ့လိုမျိုးဒါကျတော့ကိုလာဘီချက်ပါဒါချက်သားနော်ဒါအမဲပြီးရင်ဒါကိုလာဘီချက်ပါဒါကူလာဘီခပတ်တဲ့ချက်သားနဲ့လှုပ်ထားတာတဲ့ဒါကြတော့ဒါစိတ်သားပါစိတ်သားနဲ့လှုပ်ထားတာစိတ်သားခပတ်ဒါกินထားပြီးသားတွေပေါ့စားလိုက်အောင်မယ်ไทยอ่ะจี้เว้ยแจ๊กๆกูเลิกท่าติชาเลิกท่าแจ๊กกูป้ายเองเนี่ยป้องมิ้วจ่อหาอ๋อถ้าสุตะกองเนี่ยเวยอ่ะบ่ตะกองตอง3000ตะชั้นโนมารอเวยลุยอ๋อย่าเอตะชั้นสุตะမျိုးบ่ตะกองก็ตอง3000เนี่ยเฮ้ตะกองเส้นဝင်ซะเลยแจ๊กตาอีเว้ยดาแลกินท่าบ่อ๋อกินท่าเว้ยแจ๊กตาอตงๆๆนี่แท้ท่าตะช้องซ้าพี่เนาะติชาเนี่ยไต่กว่าๆอีอวะเว้ยเนาะตําญาดีเนี่ยซ้าอ่ะเนี่ยโนโนเลยသား3000နဲ့စိတ်သားငယ်3000စိတ်သားငယ်3000ဟာအကြီးပဲဒါကတော့ရင်မုံပေါ့ရင်မုံကျမ်းပေါ့နော်အကြက်သားဆိုင်အခုကြည့်နေပြိတက်ကြီးရောဘယ်အပိုင်းကိုကြိုက်တယ်ချို့ကျတော့ပေါင်ရင်းကြိုက်တယ်ပေါင်ကြိုက်တယ်ခင်ဗျားကျတော့ရင်မုံကြိုက်တဲ့ထဲမှာပါတယ်ကွက်တီပဲအမရင်မုံပေးလိုက်တာညာသောဖြင့်ပေါင်သားကတော့နူးညံ့နေပေါ့တချို့ကပေါင်သားကြိုက်ကြတယ်ကိုကြီးကတော့ရင်မုံသားပဲကြိုက်တယ်ဘာဖြစ်လို့လဲအသားပုံများလို့အကြီးကောင်လေးကကျွတ်နေရပဲမဆလာနဲ့အရန်တချို့ကတော့မဆလာနဲ့လည်းအရန်မှွှင်းနေရမကြိုက်တဲ့လူမျိုးကြီးရှိတယ်။အဲ့လိုလူမျိုးတွေကဒါလေးမြည်ကြည့်လို့ရတယ်။သူကအရန်မဆလာအမနဲ့မှွန်နေရမျိုးမရှိဘူးသူက။အသားကခိုင်ဆိုဆွဲဖဲ့တာတော့နူးနေရပဲ။ဒီထဲမှာစက်သားနဲ့ပတ်သက်တာတွေရတော့လေကြီးလိုက်လို့ရှိရင်စက်ကောင်လုံးကြီးပဲဟိုမှာဟောပဲ။အကောင်လိုက်ကြီးရမ်းမိုက်တယ်။ဟောကုံသွားပြီရဲ့ဟိုမှာ။ကုံနဲ့ဆိုင်နေကကုံသွားပြီဒီမှာသိအောင်။အခုမြဲလား။ကုံသွားပြီလား။ဖဲချိန်နဲ့ဆာရောက်နေလို့လေကျွန်တော်နေ့လေ17နိုင်ပွဲအဲ့အဲ့ဆိုဒီထဲမှာဆိုအရင်ကောင်ကောင်းသွားတဲ့ဆိုင်ထဲလေကြည်ရရောင်းအကောင်းဆုံးပဲလာအားပေးလိုက်တော့ဗမာချက်ပေါင်းနဲ့ခိုင်ကျိုးတော့မြည်ကြမရှိတော့အိုးပဲကြံတော့လေဘယ်လောက်နဲ့ရောင်းတာလဲကို9000 1000ချက်တကောင်ဥနှလုံးချက်တကောင်ဥနှလုံးပါရဲ့အရင်ဆုံးကောင်းတဲ့ဆိုင်ထွက်သွားပြီအစောကြီးပဲရှိသေးတယ်ကောင်းသွားပြီဒါပါလေအလူပူတီတို့ပါတို့လေအလူပူတီတို့အလူချပါတီတို့မောက်စီကျော်တို့ကြိုက်တဲ့သူတွေအတွက်ဒီမှာစားလို့ရပါရဲ့ပါနီပူရီလည်းရှိတယ်ပါနီပူရီလည်းမမိလားပဲချပါတီကိုအချိုလေးစားကြည့်မယ်မစားဘူးသေးလို့နော်အဲ့ဒါဆိုအဲ့ဒါတပွဲ2500စားလိုက်မယ်နော်အော်ကုံဝါကြီးရဲ့ရောင်းကုံပြီးဟာရောင်းကောင်းလိုက်တာတော့5000 8000ဘူးလောက်ရောင်းရတာဒီထက်မကအများကြီးရောင်းရပါသေးလို့နော်မြည်ကြည့်လိုက်အောင်မယ်အဲ့ဒါဆိုဟုတ်လားမလောက်ဘူးလေအော်ဟလာဒီတိုင်းလေးစားလဲရလားကဲတော့ဒါလေးကတော့ဒီမှာခိုက်တော့မတည့်ပြီးစားရတာဆိုတော့အေးရောက်မဆိုင်တော့ပိုကောင်းတာပဲသူအထုပ်လေးတွေတခြားပြေးပြီးစားမှာအခုဒီတိုင်းလေးဖြဲပြီးစားလိုက်မယ်နော်ပုံမှန်စားနေကြချက်ပတ်ဒီအရသာလေးရေပို့ပြီးတော့ထူးစားပါတာအထဲမှာပဲပါတယ်ပဲပါတော့ပဲလေးကအချို့ဝါလေးအဲ့တော့ချွတ်ချို့လေးနဲ့ချက်ပတ်ဒီအရသာဘယ်လိုပြောရမလဲအစိမ့်လို့ပြောရမလားအဲ့လိုမျိုးလေးကိုတွဲပြီးတော့ခံစားလို့ရတယ်ဒီထဲမှာတော့လေလူတော်တော်များတော့အများကြီးပဲအကျိုးရတယ်ယူပါကျေးဇူးပါလာရိုက်တာမေရစိတ်သားချက်မေသားချက်ကောင်းမကြီးတော့ဟဲ့ရရသာရှိတော့စားတာမမသိဩဒီမှာမမီလားမသိပြိသက်ကြီးမင်းကခိုင်လားဗမာကျောက်စားမမီလားအမောင်မမီလားမမီရဲ့မင်းကတော့ဒီလိုလာခဲ့တယ်အဲ့တော့ဘာစားရတာဥဥလေးတော့စားသွားဟုတ်တယ်ဒီကဥလေးတော့စားသွားဒီနေ့လားဒီနေ့ကတော့ဘိုက်ပြေသွားဒီနေ့ကကြောင်းရှာပေးသွားမယ်ဒါတပွဲဘယ်လောက်လဲ700ရှိတယ်1000ရှိဆောင်ရှိရ1800ဟွာဘုကတော့ဟိုက်တယ်မွှင်းနေရပဲဒီဟိုစီးရယ်စပြစ်တီးချောက်ရယ်ထောပတ်ရယ်နှိုးစိမ့်ရယ်အကုန်ပါပါတယ်အဲ့တော့အဟားတွေပြေးဝနေမယ်ဒီနေရာကိုလာခဲ့ပါလို့လာစားလို့ရရယ်နော် smile ချောက်တင်နေတာလားဟာ smile ချောက်ဒါစားကြည့်မယ်ဒီကောင်ကကြတော့ပူတင်ဒါပူတင်ဒီကောင်ကရောဒါငပြောဒီကောင်ကရောကောင်းရင်အာလူး
ဒါကြတော့ရွှေကြည်အဆုံတော့ရတယ်ဒါပေမဲ့တိကျအောင်ကျန်တော့ရောင်းရမ်းကောင်းလာဟုတ်တယ်ဒါတဒုံးဘလောက်လဲ800တဒုံး800တဒုံးမြည်ကြည့်မယ်နော်ဟဲ့တို့ဘာလို့ဆိုအများကြီးရောမွဲဝါတော့တဒုံးတဒုံးအရသာမြည်ကြည့်မယ်စမိုင်ကြောက်တယ်မစားဘူးလားစမိုင်တော့စားဘူးတယ်စမိုင်ရောက်ဒီပုံစံတော့မစားဘူးဘာနဲ့လောက်ထားရလဲမသိမြည်ကြည့်လိုက်အောင်အဖေတို့ဟဲ့လားအဖေရဲ့ပြိဿကြီးဒီဘက်မှာလာပြီဟဲ့လားနာမည်လေးမောက်မောက်တီတီတို့ပြောပြပေးသားအောင်နာမည်လေးဘယ်လိုခေါ်လဲမင်းခတ်မောမင်းခတ်မောတဲ့ဒါခိုင်ထွေးပြိဿတို့လားမမမင်းခတ်မောခိုင်ထွေးပြိဿအကြီးပဲတို့လားကျေးဇူးပါပေါ့လေအုံးတို့ရဲ့နာမည်တီးတို့ပါလို့လားနာမည်တီးတို့ပါတော့ကုန်ပါရဲ့ဩတပိစားတို့ပါတော့ပါရဲ့စမိုင်းတော့ဟာနဲ့စမိုင်းကြောက်စားရတယ်ခိုင်ထွေးတို့ခုရွေးပါဆိုလို့ရှိရင်စမိုင်းကြောက်ပဲစားမှာမယ်လို့ဘာလို့လဲဆိုတော့ตัวเลยอปออ่ะจั่วเลยนะออกกะอี้ๆอเป็ดๆเลยไอ้เป็ดๆเลยอ่ะยังซ่าก้องเลยเส้นๆเลยเส้นเหมียวเป็ดๆอี้ๆเลยอะช่องจ่องหมองๆเลยซ่าอ่ะยังซ่าก้องเลยอะกูตะช่องลงซ่าแก่ซะเนี่ยไอ้เนี่ยมาอใจซ้องว่าแล้วดีกองดีกองผิดขึ้นตัวไปกูยังใจเลยอะกูไอ้เอ๊ะสายนี่กูชาไปจับไปละเองนี่ๆๆๆเมื่อกี้ดีไซน์มาแม่ไข่โจไอ้มาตอกแค่ดีเนี่ยแหละถัดตอกอ๋อแม่นี่ปูช่อลาแล้วมาไม่เนี่ยปูช่อจริงๆเลยจนยายอ่ะเตชะเตชะย้ายไปแม้ถ้าส่วนพอเลยครับเนี่ยถ้าเตยครับเนี่ยถ้าบาดันซี่เนี่ยน้อนโนเลยบาดันซี่เนี่ยน้อนโนเลยสตรอเบอรี่แล้วสิอ๋อดิบาแล้วสิสตรอเบอรี่อ่ะอ๋ออะเต้ปูเต้ปูจี้อส่งยายปูจี้เท่าไหร่แล้วปูเต้เท่าไหร่ปูจี้อ่ะ3,000เว้ยครับปูเต้เนี่ย1,000เว้ยครับ3,000เนี่ย1,000เว้ยแหละปูเต้เว้ยตอกตาแล้วกะซี่เนี่ยเราก็ไม่รู้บาแล้วเลยสอปูจี้เตยว้าก็ไม่น่าอยู่ปูเต้เว้ยอยู่อ่ะไม่ไปมาเนี่ยไม่ไปมาไม่ยอมยอมยอมไม่ได้อ่ะแล้วนี่ไม่ลาเว้ยนี่มาไม่ไอ้เราไม่ลงမရအောင်လက်ဆောင်ဆိုရှင်နောက်တစ်နေ့မနာတော့ဘူးအဲ့ဒါကြောင့်တဘာဝတည့်ရတိအဲ့မနစ်ကလည်းအရင်တောက်လို့ကောင်းတယ်အဲ့ကောင်ကဒါမဲ့လေဒေါင်လေးတစ်နေ့တစ်ခါပဲတောက်ခွင့်ရလို့တကယ်လို့ထက်လာဝယ်စီဘာမှဝယ်ရမှာကျွန်တော်ဒီမိဘကြီးဆိုင်မှာဝယ်လို့ခင်ဗျာမိဘကြီးဆိုင်မှာရရဲ့ဟုတ်တော့ဘုလိုမကြီးအော်ဟုတ်တော့ဥပ္ပဒါမိဘကြီးမလုပ်ဖြစ်တော့ဘူးဘာမှတောက်ပြန်လုပ်လို့အော်အဲ့လိုမျိုးစတော်ဘယ်ရီတည့်ရပြီးလို့ရှင်တစ်ခွတ်မိလိုက်မှာတစ်ခါလေဒါဆိုခုနကရေးစားနေလို့ခဲ့ဖွင့်မရဘူးတော့ဒီဘောင်လေးလုပ်ပါကျေးဇူးတင်ပါတယ်။ဒီကလည်းလာတယ်။ဒီကလာမင်းကလာတော့ဟုတ်လား။ဟုတ်တာရှိသေးတယ်။ဟုတ်ပါဗီဒီယိုရှိသေးတယ်။မင်းကရိုက်ပြီးတော့လူလာမြည်ကြလားဘယ်လိုထူးလဲ။ဟုတ်လား။ဒီနေ့ပုံကောင်းလာလားမလဲ။ကောင်းလားမကောင်းလားကိုကြည့်လိုက်တော့။ဟုတ်ကဲ့ပါ။ဒီမှာလေးဘူးတော့မကြဲတော့တော့တောက်နေရ။တောက်လို့ကောင်းလိုက်လား။သူကနိုးရတာလည်းပါတယ်။တရက်တီးလည်းပါတယ်။ဟုတ်တယ်မကြီး။လုံး80 90လောက်တော့ကုန်လုံး80 90လောက်ကုန်နေတယ်ကဲဆက်သွားအောင်ခိုင်ကျိုးတွေအခုလောဆယ်တော့တရက်တီးလေးနဲ့အမောဖြည့်ပြီးသွားပြီ။တဘာဝတရက်နိုးအေးတဲ့နော်ကိုကအရန်ချမ်းသာတော့လေဒေါ်လာနဲ့ပဲတောက်တာချွေးကိုအရန်ချမ်းသာဒေါ်လာနဲ့ပဲတောက်အမကျေးဇူးတင်ပါတယ်နော်ဒေါ်လာနဲ့ချွေးတောက်ချင်သူများဒီလမ်းထဲကိုလာခဲ့ပါဒေါ်လာနဲ့ချွေးတောက်ကြမယ်ခက်ချစ်ချစ်ပဲကိုရီးယားအောက်လိုက်ကင်တာ Thank you ပါလူရာကြောက်ကြောတဲ့ဩကြောက်ကြောအဆန်းတော့ပါလူရာကြောက်ကြောလေးဒီလမ်းထဲကိုလာရင်ခိုင်ကျိုးပါခံစားရလဲဆိုတော့ခိုင်ကျိုးတို့ဒီဖူတွေရိုက်တဲ့သူတွေအတွက်အားလုံးထပ်တူဖြစ်မယ်ထင်တယ်စီတနာရမ်းကောင်းတာခိုင်ကျိုးမနစ်ကလည်းလာတယ်ခိုင်ကျိုးစိုင်းနိုင်ကခေါ်ပြီးတော့ကိုကျွေးတာပတ်စံပေးနေတော့မယူအဲ့ဒါအတင်းပေးရတယ်အဲ့လိုမျိုးအဲ့တော့ခိုင်ကျိုးသဘောကျသွားတော့စေတနာပေါ့နော်မတော်ပေးမမအဆုံးပတ်စံယူရမယ်ပတ်စံယူရမယ်မယူတော့မယူတော့အောင်အုံးသေးရဲ့စက်သားရဲ့တခု800ဟလား800ရဲ့ဟောအများကြီးပဲအများကြီးပဲယူရအောင်ဘယ်နှမျိုးလောက်ရှိမလဲရတာအားလုံး80မျိုးလောက်ရှိတယ်80မျိုးလောက်ရှိရယ်ယူရီယာดีๆอัสอัสบ่เนาะด่าจ้ะด่าอโชด่าอยู่อ๋ออัสอัสบ่อัสลุบเว้ยอ๋ออัสลุบอโชอัสดีชื่ออ่ะอ๋อจ้ะสลีซีดีอัสบ่อ๋อตัวฉินแซ่ดีกองอ๋อเตยอยู่ดีกองมยันอยู่ด่าอ๋อเคยันจินดีดีกองอ๋อตําช่าวอยู่ช่าวอยู่เนี่ยช่าวกวินอกวินนี่ตะบู้3,000อกုံลงล่ะไม่เข้าโอเคมา160กรัมบาเด200กรัมบาเด160กรัม200กรัมลาเด้เอ้ยซาลีซาจีซาลีซาลีไม่ได้เนาะนำเเอวใจว้าอยู่ย่อแบงค์เล็กไก่ไปเปล่าเลยซาลีซาลีซาจินลีมาลาซาจ๋าบาลูนำเเอวไม่ได้เนาะฉิมหมอกูมีจิมั้ยเนาะซาแมเนาะပြပါပါကိုလေးအရာမပါဘူးသူရဲ့ကိုပဲအခြေခံလာကိုအရန်ချင်ညာမျိုးလည်းမဟုတ်ချွတ်ချိုလေးအမေအရန်ချိုပြီးတော့ချိုရဲနေတဲ့စေးစားပုံစံမျိုးလည်းမဟုတ်ချင်မမူးယူလေးတော့ကြိုက်တယ်စွန်မလောအစားများရဲ့ခိုင်တို့ခုနကပြောသွားရလေအဲ့ဒါကြောင့်မလို့စွန်မလောလေးပါပြီးသွားမယ်ယူရီးယားစီးစီးအဆက်ဝယ်ပြီးတော့ပြန်มาပြီးလို့ဒီဆိုင်အောင်မမိလားအဲ့ကျဆက်ဆက်ချင်းမအော်ထားရလေးပါအမောင်းရှာပဲလားအမောင်းရှာပဲအမောင်းရှာပဲဆိုတာဒီဆိုင်ပြန်ရောက်လာပြီ
အကိုတွေရှိတယ်ဒီမှာမင်္ဂလာပါလို့ကိုဒီဆိုင်ရခိုင်ကျုံမနစ်ကရိုက်ခဲ့တယ်ပေါ့နော်ဒီနှစ်ကောဗာအမေနဲ့ရသေးလဲခိုင်ကျုံတစ်ချက်တော့ပြပေးနော်ဒီဘက်ကမှကျွန်တော်တို့ချက်ဒူးထားတာဒီဘက်ကစိတ်အကျိုးပေါင်းစိတ်ချက်တော့ပေါင်းစိတ်ခြေသလုံးပေါင်းပါတယ်ဒီဘက်ကနွားမီးပေါင်းခင်ဗျာနွားမီးပေါင်းဒါကြတော့စိတ်ခြေသလုံးပေါင်းစိတ်ခြေသလုံးပေါင်းပြောရောဒီဘက်ကအမဲရှင်ဒူးဗျာအမဲဟိုမှာရှင်ဒူးပေါင်းအမဲဟိုကအစီတားခေါ်တယ်ရှင်အုပ်ပေါ့ရှင်ဒူးအော်အမဲရှင်ဒူးပေါင်းဟောအစမ်းနေပဲပြောရောနွားချက်တော့ပေါင်းခေါ်တယ်ဗျာနွားချက်တော့ပေါင်းဟောတော့ကျောတော့တော့ခွက်တော့ငါးရှိလေဗျာဒီဘက်အော်ပေါင်းထားတာဒါတပွဲတော့ဘယ်လောက်လောက်ရှိမလဲဟုတ်ကဲ့ရှားတော့မှ1000ပတ်ချလေဝင်းကျင်ရှိတယ်ဗျာရှားတော့1000ပတ်ချလေဝင်းကျင်ရှိရယ်နော်ဒါကပုံမှန်တော့အမမလာခင်တရတော့ပုံမှန်ပဲအမလည်းလာပြီးတော့ကျွန်တော်တို့ဆိုင်စောကြီးစောကြီးတင်ရတယ်ဟုတ်လားဒီနေ့လည်းစောစောတင်ရပါစေလို့အားလုံးလည်းတို့အခုဘာကူရောက်မရမလဲဒီမှာဘာနာမည်အော်ဝီကူရောက်ရမလဲအမအမဲရှာပေါင်းပေါက်တယ်မနေ့ကတော်တော်ရှည်တဲ့ရှာဆိုပြီးတော့တော်တော်ရှည်တဲ့ရှာအမဲရှာပေါင်းလည်းရပါရဲ့အမဲရှာပေါင်းအမဲရှာပေါင်းအခုတော့ online အတိုင်းပဲအမဲရှာပေါင်းရမယ်နော်ဒါကြီးကအမဲရှာကိုကင်လာလိုက်ပါအောင်ဇပွဲပဲရှိတော့မယ်ဗျာအမဲရှာဇပွဲလည်းရတော့မယ်အခုတော့လာချင်းမြင်းများစားချင်းတော့ဆော့ဆော့လာပါဘယ်နှနာရစောက်ဖွင့်လဲမသိဘူးနှစ်နာရီခွဲ3နာရီဆိုရင်စားရတယ်နှစ်နာရီခွဲ3နာရီဆိုရောက်ပါတယ်နွားမီးရယ်နွားမီးဟိုပါလို့ရမယ်ပြီးလို့ရှိရင်ဟာဒါလေးပေါ့ဝါစိတ်ချတော့ပေါင်းစားကြပါဦးရှင်လေချင်းစီအားကောင်းတယ်ပေါ့အော်အဲ့လိုလားအဓိကဒီအယိုးကိုရောင်းတာဗျာအော်အယိုးကိုအဓိကရောင်းပါတယ်အနှစ်အဲ့ဒါကိုစုပ်ပြီးစားရတာဒီအယိုးဒီဝင်မှာပါတဲ့အနှစ်ကကျမကြီးကအရန်ကောင်းတယ်တဲ့ဂျူရင်ချင်းစီကချင်းစီအားကောင်းတယ်ကဲအများကြီးရောင်းကောင်းပါစေလို့ခိုင်ကျူသွားတော့မယ်ကျေးဇူးတင်ပါတယ်အမြဲဖိတ်ခေါ်ပြီးလို့လည်းကျေးဇူးပါသွားတော့မယ်ခိုင်ကျူတက်တာလို့ပြိတ္တိဟိုဘက်ဆက်သွားမယ်လာပါပါပါတယ်ဘယ်လိုပေးရပါလဲတော့လားဘောသွားပြီးလားဘောလေးရဲ့ဘောတော့တောင်းတော့လားစိတ်သားနဲ့ဒါတို့ပဲရှိရတယ်ဒီကနေဟဲ့တို့ဒီမှာအစားအသောက်နောက်တစ်ခုရှိတယ်ဟဲလင်ပေါ့နော်တော်တော်များများလဲဟဲလင်အဓိကစားကြတာဆိုတော့ဟဲလင်ကြံသေးလိုက်ရင်အိုးကြီးတယ်အော်မရှိတော့ဘူးလေနောက်ကြောင့်ဟာဒီလောက်အိုးကြီးတော့မခိုင်ကြုံမမီလိုက်ဘူးဒီအိုးကြီးတွေနဲ့ဘယ်နဲ့အိုးတော်ချက်တာလဲတနေ့ကိုနောက်ဝင်လဲဆိုတော့ဆက်နှက်ဘူးဒီအိုးကြီးနဲ့တရက်ကို12အိုးချက်တယ်ပြီးတော့ဒီမှာပဲ12အိုးလို့ရအောင်လားတော့မခွဲရောင်းသေးတာအဲ့ဒါဟဲလင်စားခြင်းနဲ့ဆိုမမြင်လာပါအိုးကြီးရောက်ဖွင့်ကြည့်လိုက်အောင်မလားအလွတ်ကြီးကိုငါချက်ပေါ့ဟောပြောင်းနေရပဲပြန်ပြီးစားရအောင်မယ်နော်အများကြီးပဲခိုင်ကြုံဝင်လာရတော့အများကြီးပဲဒီလိုမျိုးဝါဖြေမှုစီတဲ့တနည်းမှာတစ်ခါဆိုတော့ခိုင်ကျိုးတို့တက်ကတော့တနည်းမှာတစ်ချိန်ပဲဒီလိုစီကားပြီးတော့အများကြီးအစုံစားရတာအဲကြောင့်ဟိုဘယ်နော်လူမျိုးပေါင်းစုံဘာသာမျိုးစုံလဲစားလို့ရရဲ့အဲအဓိကကတော့ခုနခိုင်ကျိုးအစမှာပြောခဲ့သလိုပဲအစ္စလာမ်ဘာသာဝင်တွေရဲ့ဒီလာအထုံးမြက်ထားရလာအဲ့တော့ဒီလာမှာဆိုလို့ရှိရင်ဒီလိုဝါဖြေမှုစီတဲ့ဒီမှာရှိတယ်နောက်ထပ်တနည်းအားလည်းရှိသေးတယ်ဒီနေရာကတော့အရန်စီတယ်ပေါ့နော်အဲ့တော့ဒီမှာလာပြီးတော့ဘယ်နည်းလောက်ထိရအောင်လဲကိုဒီဈေးတန်းကလေ20ကျော်နောက်လာဆိုတော့ဟွာပေါ့ match April 20ကျော်အထိဒီနေရာမှာဒီလိုစီနေအောင်မှာပါတဲ့လာပြီးတော့အားပေးလို့ရတယ်ဆိုတော့အကြောင်းပြောရင်းနဲ့ခိုင်ချိုးရဲ့ဒီ season ကနေအားလုံးနှုတ်ဆက်ချင်ပါတယ်အခုလိုမျိုးရိုက်ကူးရေးလေးတင်ဆက်ပေးနေရတော့အဓိကအားဖြင့် street food ဆိုင်လေးတွေပို့ပြီးတော့ရောင်းအားတက်လာဖို့အတွက် MC ကနေရိုက်ကူးပေးတာပဲဖြစ်ပါတယ်တချို့အားပေးနေတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးပဲတက်တာလို့ပြောရမယ်